အင်းကြီးတစ်ထည်ဝယ်ရင်တစ်ထည်ရမှာပြို့ဟုတ်ပါတယ်ရှင်အင်းကြီးတစ်ထည်ဝယ်ရင်တစ်ထည်ရမှာပါတစ်ထည်ဝယ်ရင်တစ်ထည်ရမှာဆိုတော့အင်းကြီးကနှစ်ထည်အောင်ရမှာပေါ့ကဲကျော်တို့ဒီမိုးချိုကွက်တဲ့မှာရှိရဲ့ဖူးဆောင်စတိုးမှာအင်းကြီးတစ်ထည်ဝယ်ရင်တစ်ထည်ရမှာပြို့ဟုတ်ပါတယ်ရှင်အင်းကြီးတစ်ထည်ဝယ်ရင်တစ်ထည်ရမှာပါဟုတ်ပါတယ်အင်းကြီးတစ်ထည်ဝယ်ရင်တစ်ထည်ရမှာနော်လာကြလာဝယ်ကြဒီဆိုင်ကအင်းတထဲဝင်တထဲရမှာဟလားဟောရဟောဆိုရစိုက်တဲ့တထဲဝင်တထဲရမှာဘောနော်ဟာဟဲ့ရအဲ့ဆိုရင်အင်းကြီးတထဲဝင်တထဲရမှာဆိုတော့အင်းကြီးကနှစ်ထဲတော့ရမှာပေါ့အင်းတထဲဝင်ရမှာဘောနော်ဝယ်မယ်ဝယ်မယ်လေနှစ်ထဲဝင်နှစ်ထဲပေါ့နော်ဘာလို့နှစ်ထဲရမှာလဲအင်းကြီးတထဲဝင်မှာတော့တထဲပဲရမှာလေကွာဟဲ့တထဲဝင်မှာတော့တထဲပဲရမှာပေါ့နှစ်ထဲလို့ချင်းနှစ်ထဲဝင်လေ